liberalism ဆိုတာမသိမဖြစ်သိကိုသိရမယ် liberalism ဆိုတဲ့ဟာဟိုမသိတဲ့အခါကျတော့ဘာဖြစ်လဲဆိုတော့နံပါတ်1အချက်ကဒီ liberal လို့ကိုယ့်ကိုယ်ကိုခံယူပြီးတော့မင်းမြင်းစီပြီးတော့အထီးမှန်အမှန်မှမသိတဲ့လူတွေတော်တော်များများရှိတဲ့အခါကျတော့ liberal လည်းသိခါကြအောင်ဟိုနိုင်ငံရေးလည်းသိခါကြဖြစ်ရနော်နောက်တစ်ခါ liberal ဆိုတဲ့ဟာကိုတခါလဲဘာမှမသိဟိုတအားကြီးအကြောက်လန့်ကြီးနေတဲ့လူတန်းစားတယောက်ကလည်းရှိတယ် liberal ကဘာလဲဆိုတော့လည်းသိနားမလဲနားမလဲပဲနဲ့အလီဘရယ်ဆိုတာတအားကြီးမတရားဟိုစီးမရှိကမ်းမရှိဟိုလွတ်လပ်ခွင့်နဲ့တအားပေးထားတဲ့ဒီအယူဝါဒလို့ယူဆပြီးတော့တချို့တကယ်ရှေးဟိုဆွဲဆန်တဲ့လူတွေเนาะရှေးရင်ကျင်းမှုအစဉ်လာတွေကိုတအားထိန်သိမ်းထားခြင်းနဲ့လူတွေเนาะဘယ်လောက်သူတို့တကယ်အမှန်စိတ်ရင်းနဲ့ဘယ်လောက်ထိန်သိမ်းထားခြင်းတာလဲတော့မသိဘူးထိန်ထားခြင်းတယ်လို့တော့ပြောတာပဲเนาะဒါပေမဲ့ထားလိုက်ပါတော့အဲ့တော့အဲ့လိုလူတွေကလီဘရယ်ဆိုရင်အလကားနေရင်လည်းဘယ်လိုကြောက်မှမသိဘယ်ရတဲ့ပဲတွေ့တယ်လို့ကြောက်နေကြတာလည်းရှိ liberal ဆိုတဲ့လူတွေကလည်းတစ်ဖက်မှာငါ liberal ဝါဆိုရင်ကောကောင်းမော်ပြီးတော့ဟိုတကယ် liberal ဝါရနဲ့တကယ်စန့်ကျင်ဘက်တွေလုံနေကြတဲ့ခါကျတော့ခုနပြောသလိုပဲ liberal ဆိုတဲ့သူ့ရဲ့အနှစ်သာရကလည်းသိခါရကြပြီးတော့ဟိုတန်ဖိုးတွေမဲ့ဖြစ်ပြီးတော့အလကားအနေနဲ့ဒီနိုင်ငံရေးအရာကလည်းဖြစ်ထွန်းမှုတွေဖြစ်တဲ့ဟိုရတဲ့တလောက်ရှိတဲ့တလောက်မရှိဘူးပေါ့ဒီလိုတွေဖြစ်ရတယ်အဲ့တော့ဘာပြောအခုဒါဒီ lecture လေးတွေအခုလို့ပေးတယ်ဆိုတာသိပြီးတော့ကိုတက်ချောင်းတိချောင်းကြွားခြင်းလို့လည်းမဟုတ်ဘူးအားရနေလို့လည်းမဟုတ်ဘူးကိုသိပြီးတော့ popular ဖြစ်ခြင်းလို့လည်းမဟုတ်ဘူးเนาะ popular ဖြစ်ခြင်းတော့ရုပ်ရှင်ရိုက်တာတို့ဇာတ်ထောင်တာတို့လောက်ရုံနော်ဒီဥစ္စာတွေကအမှန်တမ်းမှစိတ်မဝင်စားဘူးဆိုသိပြီးညှင်းဝေးစရာကောင်းတဲ့ကိစ္စတွေလူစိတ်ဝင်စားအောင်လုပ်မယ်ဆိုရင်လူကကိုရှင်မှာ follower တို့ဟို like တို့เนาะများခြင်းတာဆိုရင်လူဝိန်းကြိုက်တဲ့ကိစ္စတွေအများကြီးရှိတယ်နော်အခုထလုပ်လိုက်တာနဲ့အခုလူသိန်းနဲ့ရှိကိုကြိုက်အောင်လုပ်လို့ရတယ်နေရရှိအဲ့တော့ popular ဖြစ်ချင်လို့လည်းမဟုတ်ပါဘူးနော်အဲ့တော့တကယ်လိုအပ်ချက်ဖြစ်နေလို့အပင်ပန်းခံပြီးတော့ကျွန်တော်လှုပ်ပေးနေတာအဲ့တော့လှုပ်ပေးရတဲ့ရွယ်ချက်ထမြောက်အောင်လို့ဒီအခုဒီ lecture လေးကိုပုံမှန်နားထောင်နေတဲ့လူတွေလည်းကျွန်တော်သိတယ်သေချာကျွန်တော်ရှိကိုမေးခွန်းနေအမှန်တော့များများထုတ်ရမယ့်ကိစ္စတကယ်တော့ကျွန်တော်တို့ရဲ့ဒီဇယိုက်လက္ခဏာဖြစ်နေမေးခွန်းမမေးတတ်တဲ့ဇယိုက်ပေါ့အဲ့တော့တချို့တွေမေးကြတယ်မေးတဲ့လူတွေကျွန်တော်ကတော့ကျေးဇူးတင်တယ်ဒီမေးခွန်းကိုတကယ်ကိုဟိုမေးခွန်းကောင်းကောင်းနေများများမေးနိုင်မှပညာဆိုတာတိုးတက်တယ်တကယ်လို့ဒီလို့မေးရမှာအားနိုင်ကိုယ့်ဘာကိုမေးခွန်းနေထောက်ရမယ်နော်ကိုယ့်အတွေ့အကြုံမှာမေးခွန်းနေကောင်းကောင်းနေထောက်နိုင်မှုလို့တမယိုးကြမေးခွန်းနေကိုပြောတာမဟုတ်ဘူးတကယ်ကို cross question နဲ့မေးနိုင်အောင်ပညာဆိုတာအဲ့တဘောရှိတယ်နော်နားထောင်ပြီးတော့ဟိုပြောထားတဲ့ data တွေနားထောင်ပြီးဟို liberal ဆိုတာဘာပါဘူးconservatism ကဘာပါလို့ data လေးတွေလိုက်မှတ်ဆရာမလို့နော် data လေးတွေလိုက်မှတ်အလွတ်ကျက်အဲ့ဒါမတက်ဘူးနော်နိုင်ငံရေးနားလည်ခြင်းအဲ့အလွတ်ကျက်တဲ့အလုပ်မလုပ်ပါနဲ့စာတင်ကြောင်းကကိစ္စတွေဖယ်ထားလိုက်များများတွေးခေါ်ညွှန်မှုလို့ပါတယ်နော်ဒီသဘောတရားတွေကဘာမှမခက်ဘူးဘယ်နာရှာကြည့်ကြည့်တွေးတဲ့ဟာတွေးခေါ်ညွှန်မြင်မှုစင်ညင်မှုနော်ကိုယ်ပိုင်စိတ်ကူးစိတ်သားနေဦးဒီအခုကိုယ်လေးလာတင်ယူမှုကနေစင်ပွားပြီးတော့ကိုယ်ပိုင်စိတ်ကူးစိတ်သားနေကိုယ်စင်ညင်ပြီးတော့ထုတ်ယူနိုင်မှုကပို့ပြီးတော့ပညာရဲ့ဟိုအခြေခံကြတယ်အနှစ်သာရလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ lecture ရဲ့ရည်ရွယ်ချက်ကတွေးနိုင်ဖို့ဟိုကျွန်တော်တို့ရှိမှာဟို liberal လို့ပြောလိုက်ရင်ခုနပြောသလိုငါတို့က liberal လို့ပြောနေတဲ့လူတွေရှိတယ်အဲ့လူတွေဘယ်လောက် liberal ကြတယ်လဲ liberal အစ်စ်တွေလားနော်တကယ် liberal ဝါဒကိုယုံကြည်တဲ့လူတွေလားဆိုတာသိဖို့လိုတယ်နော် conservatism ပြောတယ်က conservative လို့ဟိုပုဂ္ဂိုလ်ခံယူထားတဲ့လူတွေရှိတယ်အဲ့လူတွေကတကယ် conservative တွေလားတကယ်ဟုတ်ရလားဒီ conservatism နဲ့တကယ်သူတို့ပြောနေဆိုနေလုပ်နေတာတကယ်ကိုက်ရလားဆိုတော့ဒီအခုကိုလေးလာတဲ့ဘ ഹു တုတ္တရရဲ့အသိပညာတွေနဲ့နှိုင်းရှင်ပြီးတော့သုံးသပ်ကြည့်ဖို့လိုတယ်ပြီးတော့ဘယ်ဟာကတော့လွဲနေဘယ်ဟာကတော့တဲ့နေတယ်ဆိုတော့ကိုကစဉ်းကျင်ကြည့်တတ်ဖို့လိုတယ်ကိုကရောဘာဖြစ်ချင်တာလဲဆိုတာတွေးဆနိုင်ဖို့လိုတယ်เนาะအဲ့ဒါမှနိုင်ငံရေးဆိုအတိပဲရှိတာနားထောင်ပြီးပြီးတော့ဘာမှအတိပဲမရှိဘူးမောယုံမှရှိတယ်ကျွန်တော်လည်းအချင်းကုန်နားထောင်တဲ့လူတွေလည်းတကယ်တော့အချင်းကုန်ပဲဘာမှအတိပဲမရှိဒီပုံမှာထပ်ပြီးတော့စင်ပွားအလုပ်လုပ်နိုင်ဖို့လိုပါတယ်။
အဲ့တော့အခုဒီ liberalism ကိုကျွန်တော်ပြောမယ်ဆိုအခုဒီနေ့ပြောမယ်ဆို liberalism နဲ့ပတ်သက်ခုနကကိုလက်လမ်းမိတော့ချိန်ထိုးကြည့်ပါနော်အဲ့ကျွန်တော်သိအများကြီးပြောစရာမလိုပါဘူး liberal က liberal လို့ပြောနေတာဘာတူတယ်လဲနော် conservative လို့ပြောနေတာဘာတူတယ်လဲအလွယ်လေးသိပါတယ်နော်အဲ့တော့ဟုတ်ရဲ့လားဘလောက်ဟုတ်တယ်လဲမဟုတ်ဘူးလားစသဖြင့်လွဲနေလားတဲ့နေလားလွဲရင်ဘလောက်လွဲတယ်လဲတဲ့ရင်ဘလောက်တဲ့တယ်လဲဘယ်ချက်တွေကတော့ကြိုက်လဲဘယ်ချက်တွေကဘလောက်တော့လွဲနေတယ်လဲဒါမှမဟုတ်အားလုံးကြိုက်နေသလားဒါမှမဟုတ်အားလုံးပဲလွဲနေသလားဒါတွေကဒါနဲ့ချိန်ထိုးကြည့်ရမယ့်ကိစ္စလေနော်အဲ့ဒါတွေကပိုအရေးကြီးပါတယ်ဒါပဲလဲချာပဲလိုက်လိုက်ပဲဟာပဲနားထောင်နားထောင်ပဲစာပဲဖတ်ဖတ်နော်စာဖတ်ရင်ပဲဖြစ်ဖြစ်အခုလို့ဟာတွေနားထောင်ရင်ပဲဖြစ်ဖြစ်ဟိုတလန်းတော့မလုပ်ပါနဲ့ဟောပြောတဲ့ဟာနားထောင်ပြီးတော့ခေါင်းထဲမှာအဲ့ဒီမှိုင်းမိသွားတာလို့ပါလို့မဖြစ်ပါသေးနဲ့ကိုကခေါင်းထဲမှာမေခွန်းထုတ်နေရမယ်နော်မေခွန်းထုတ်နေရမယ်စာဖတ်လည်းအတူတူပဲအဲ့ဒီဖတ်တဲ့စာနောက်ကိုပါသွားလို့မရအောင်စဉ်းစားတွေးခွန်နေရမယ်လက်ခံနေရင်လက်ခံရမယ်ညှင်းပယ်နေရင်ညှင်းပယ်ရမယ်ဒါမှတိုးတက်တာပညာဆိုတာအဲ့တော့မှပညာကနေဝေစံအဆင့်ကိုရောက်တယ်ဆိုတာအဲ့ဒီတော့မှရောက်တယ်နော်အဲ့တော့အဲ့ဒါအရေးကြီးလို့ကျွန်တော်အရင်ပြောတာပေါ့နော်အရေးကြီးလို့မပြောလည်းမပြောဘူးလို့အဲ့တော့ဒီ liberalism ဆိုတဲ့အခု idea တွေနဲ့ liberalism ပမာဏဘယ်လောက်ထွန်းရအောင်အလားအလာရှိတယ်လဲဘသူတွေကတကယ် liberal တွေဖြစ်တယ်လဲနည်းနည်းချိန်ထိုးကြည့်ဖို့နော် liberalism is a political and moral philosophy based on liberty consent of the government and equality before the law တော့ political and moral philosophy လို့ပြောတယ်နိုင်ငံရေးနဲ့ကိုယ်ချင်းဆိုင်ရာအတွေးအခေါ်တွေလို့ပြောတယ်ဒါမှစီးပွားရေးမှာလည်းရှိတယ်နော် economic liberalism ဆိုတာရှိတယ်စီးပွားရေးမှာလည်းရှိ liberal war ဆပြီးတော့ခေတ်စားလာတဲ့ကဒီစီးပွားရေးနယ်ပယ်မှာလည်း liberal ကိုစဉ်းစားတာရှိတယ်လူမှုရေးမှာလည်းရှိတယ်ဒီ moral philosophy ဆိုတဲ့ကဒါလူမှုရေးမှာရှိမှာဆိုတော့အထွေထူးပြောစရာမလိုဘူးအထူးဖြစ်ရင်နိုင်ငံရေးမှာတော့ liberal ဟာအရေးပါတယ်အဲ့တော့ liberty consent of government and equality before the law လွတ်လပ်ခြင်း liberty freedomfreedom မှာအခြေခံတဲ့ consent of the government the governs ရောအုပ်ချုပ်ခံရတဲ့လူတွေအုပ်ချုပ်ခံရတဲ့လူနိုင်ငံသားတွေနော်နိုင်ငံသားတွေရဲ့သဘောတူညီမှုဒါကတော့နိုင်ငံရေးအရာပေါ့နော်သူတို့ရဲ့စိတ်ကျေနပ်သဘောတူညီမှုပေါ်မှာအခြေခံတဲ့ equality equality ဆိုအားလုံးလူတိုင်းအားလုံးဟာတန်းတူညီမျှဖြစ်ရမယ်ဆိုတဲ့အယူအဆပေါ်မှာအခြေခံတဲ့ before the law equality before the law တော်တော့ဥပဒေအောင်မှာလူတိုင်းဟာတပြေးညီဥပဒေအထက်မှာဘယ်သူမှမရှိရဘူးဆိုတဲ့သဘောတရားလေးဥပဒေရဲ့အောင်မှာတပြေးညီဆိုတာကဥပမာလမ်းပေါ်မှာလူတယောက်ကိုကားတစ်စီးနဲ့တိုက်လိုက်ရင်နော်သူကတကယ်ဟိုခရိုနီဖြစ်လို့ဆိုလဲသူထောင်မကျအောင်ဆိုတာမရှိရဘူးနော်သူကဝင်ကြီးမှလို့လဲသူလွတ်သွားတာလူစားထိုးသွားတယ်ဆိုတာမရှိရဘူးဒါမှလူတယောက်တက်စီသမားကလူတယောက်ကိုကားတိုက်မိရင်လဲထောင်နှံ7နှစ်ဆို7နှစ်နော်ဝင်ကြီးလဲ7နှစ်ခရိုနီလဲ7နှစ်အဲ့ဒါကိုပြောကြင်တာပါ equality ဆိုတော့နောက်တစ်ခါဥပဒေရဲ့အကာအကွယ်ကိုရယူပိုင်ခွင့်ကလည်းသူကဆိုဆင်းရဲချမ်းသာအလုပ်အယုတ်အလတ်အမြတ်မရွေးအားလုံးဟာ everybody is equal under the law နော်အကုန်လုံးဟာဥပဒေရတပြေးညီဖြစ်ရမယ်ဒါကျွန်တော်တို့မှမရှိသေးပါဘူးနော်အဲ့ဒါကိုတိဆောက်အောင်မှဖြစ်တယ်ဒါ liberalism ကအဲ့ဒီပုံမှာအခြေခံထားတယ် liberty ကတော့သူ့ရဲ့အနှစ်သာရ liberty and individualism နော်လွတ်လပ်ခွင့်ကတော့သူ့ရဲ့အနှစ်သာရလွတ်လပ်ခွင့်ဆိုလို့ကုနာဒီမှာ equality before the law ဆိုတာလေးနဲ့ liberty ကိုပြန်ပြီးတော့တကယ်တော့ချုပ်နှောင်ထားလဲဆိုတာသိရမယ်ဒီလွတ်လပ်ခွင့်ဆိုတဲ့ဟာဥပဒေရဲ့အောက်မှာပဲရှိတယ်နော်ဥပဒေအောက်မှာအညီအမျှဖြစ်တယ်ဥပဒေကိုလူတိုင်းကတည်တည်ချာချာကြားနာလိုက်နာဖို့တောင်းဝင်မယူဘူးဆိုရင်အခြေအနေအရလူတွေကဒီလို equality ဆိုတာအခွင့်အရေးရပဲတန်းတူညီမျှတာကိုပြောတာမဟုတ်တောင်းဝင်ရလဲတန်းတူညီမျှရှိတယ်ဥပဒေကိုလိုက်နာဖို့လူတိုင်းမှာလည်းတာဝန်ရှိတယ်အဲ့တော့အဲ့လိုလိုက်နာမယ်ဆို liberty ဆိုတာသူ့ဘာသူ limited ဖြစ်နေတယ် unlimited မဟုတ်ဒီဥစ္စာသိပြီးတော့တိမ်မွေးတယ်နားလဲအောင်ပြောဖို့တအားခက်တယ် liberty ဆိုရင်လူတယောက်ကလုံးဝသူ့မှာဘယ်အနှောင်အဖွဲ့မှမရှိတဲ့လွတ်လပ်ခွင့်ဆိုတာသူ့မှာရှိပြီးသားမွေးရပါခွင့်ရလွတ်လပ်ခွင့်ဆိုတဲ့ဟာကိုဘာနဲ့မှလာပြီးချုံနှောင်လို့မရအောင်ကျွန်တော်ကတော့သဘောတူတယ်လွတ်လပ်ခွင့်ရှိဒါမှမဟုတ်အဲ့ဒီလွတ်လပ်ခွင့်ဆိုတာ individual ဒီ liberty နော်အဲ့တော့အဲ့ဒီအပေါ်မှာ conservative တွေအငင်းကြတာဘာဖြစ်လို့လဲဆိုတော့လူတယောက်ချင်းလွတ်လပ်ခွင့်ကိုတအားဦးစားပေးလိုက်တယ်ဆိုရင်တအားလူဖွဲ့စည်းရတော့ဘလို့ဖြစ်သွားမယ်ညာလို့ဖြစ်သွားမယ်လို့ယူဆတယ်မဟုတ်ဘူးသူ့ကိုစီမင်းစည်းကမ်းတွေဥပဒေတွေနဲ့ထိန်းချုပ်ထားတယ်ဒါကဘာအဓိပ္ပာယ်လဲဆိုတော့သူဟာသူ့ရဲ့လွတ်လပ်ခွင့်အတွက်သူများတွေကိုစတဲလို့မရအောင်သွားပြီးတော့ပုတ်ခတ်လို့မရအောင်ထိပါလို့မရအောင်သူ့လွတ်လပ်ခွင့်ဟာဘယ်သူ့ကိုမှမထိပါသေးဘူး
Liberalism became a distinct movement in the age of Enlightenment when it became popular among Western philosophers and economists. Enlightenment, general age of Enlightenment, general among his Rashida, dark age is Rashida. Arikima, the Gego, Luria, Drico, Ya, Longa, da general, da Lila, Magesa. Longa go the car among Java, the Lu, and eat high you, Yoto Aviro. Arima, Longa, Peso, Adrico, a Lulu Peso, daughter of Mohogu, a chain area, I look, I will don't bowl like dog. A monk is a hog without a no by my age of enlightenment. So, Bianbido, a link of Bianola, no? Oh, so Renaissance, let's call it Renaissance. Yanless Sante Chenole, Yanless Sante Chen Kelula, a drinker use a bit, Paula, a rich him, General Hodenia, Bioga Lecharema, Baba, not John Locke, a drinker, no? The individual go, Liberty go, Uzabi, a drinker. ပေါ်ပေါက်လာတာရှိတယ်เนาะအထူးသဖြင့်တော့အီမန်နျူအယ်ကန့်ဆိုတာကျွန်တော်တို့ဖီလိုဆော်ဖီမှာတော့သင်ရတယ်ကန့်နေဟာဒီလစ်ဘရယ်လစ်ဇင်ရဲ့ဒီကိမူလဘုဒ္ဓတွေးခေါ်ပညာရှင်တယောက်ဖြစ်တယ်လို့ပြောလို့ရတယ်ဒီယူဆတွေကိုစပြီးတော့ဒီပေါ်ထုတ်ခဲ့တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီပုဂ္ဂိုလ်တွေပဲဖြစ်တယ်เนาะဒါကြောင့်မလို့လစ်ဘရယ်လစ်ဇင်အကြောင်းပြောရင်ကျွန်တော်တို့အ
ွင်မှာနော်ဒီလင်ငန်းနဲ့အတွင်မှာအများကြီးလောက်ပြင်မှာပဲယူတဲ့လူကတော့ရမှာပဲနော်တကယ်ကိုရောင်းဝါးဝါးလေးနဲ့ပေါ်ရန်လေးနဲ့နိုင်ငံရေးလှုပ်ချင်နေရလဲလှုပ်ချင်တဲ့လူတွေလည်းရောင်းဝါးဝါးလေးနဲ့လှုပ်ကြပါဘောနော်တကယ်ကိုနိုင်ငံရေးကိုအနှစ်သာရရှိရှိတကယ်တိပ်ပြီးတက်ပြီးတော်ပြီးထက်မြက်ပြီးလှုပ်ချင်တဲ့လူတွေကတော့ငါးနှစ်စာဆိုတာတွေ့ကြည့်ပါတော့အများကြီးရမှာပါဒါလေးတွေနားထောင်ရုံနဲ့အများကြီးသိသွားလိမ့်မယ်ကျွန်တော်ကငါးနှစ်လောက်တော့မှန်ထားပါတော့လောက်ပြီမှာအဲတော့အဲ can't နဲ့ lock ကိုတတ်တတ်လေးလာအောင်ဖြစ်ပါတယ်နောက်ပိုင်းမှာနော်တကယ်တော့10နှစ်လောက်ပြောလည်းမကုန်ပါဘူးနော်အများကြီးရှိပါတယ်နိုင်ငံရေးကတိတ်ပြီးတော့နည်းနည်းပါတယ်အဲတော့အဲ့ဒီ age of enlightenment ဆိုတဲ့ခေတ်ကာလမှာတကယ်ကိုထူးခြားတဲ့ liberal ဆိုင်ရာလှုပ်ရှားမှုတွေဖြစ်လာတယ်အဲ့ကမှာနောက်တိုင်း western philosophers တွေနဲ့ဒီနောက်တိုင်းတွေးခေါ်ပညာရှင်တွေနဲ့စီးပွားရေးပညာရှင်တွေကြားထဲမှာဒီဥစ္စာအသေးစမ်းဖြစ်တော့လွှမ်းမိုးတာပေါ့ဒီသဘောပါအဲ့တော့အရေးပါတဲ့သူရဲ့ထူးခြားတဲ့လက္ခဏာရပ်ကလေးတွေဖြစ်ပါတယ် key points လေးတွေဖြစ်ပါတယ် there can beconflict but harmony is also possible အဲ့တော့လူတွေရှိတယ်ဆိုရင်အများအား conflict ဆိုတာပဋိပက္ခဆိုတာရှိတယ်ဒါသဘာဝပဲပဋိပက္ခကိုလည်းသူကသဘာဝလို့သဘောထားတယ် harmony ကိုလည်းသဘာဝလို့သဘောထားတယ်နော်ဒီ spontaneous order လို့ခေါ်တယ် spontaneous order ဆိုတာအဲ့ဒါလေးမှတ်ထားသင့်ပါတယ်နော် spontaneous order ဒီဥစ္စာကအခုကျွန်တော်ဒီကနေ့ဆွေးနွေးရလဲချာ classical liberalism ပေါ်မှာအခြေခံတာပါတကယ်ရှေးအကြဆုံးတကယ်အခြေခံ liberal ဝါဒရဲ့သဘောတရားလေးကိုဆွေးနွေးတာပါနော်နောက်ကြရင် liberal နဲ့ပတ်သက်ရင်ကျွန်တော်ပြောစရာတွေများရှိတယ် neo liberalism လူသိများတယ် modern liberalism နော်နောက်တစ်ခါ social liberalism စသဖြင့်အများကြီးရှိပါတယ်ဒါကအခြေခံ liberal သဘောတရားပါဒီနေ့ကနော်အဲ့တော့ spontaneous order ဆိုတာဘာလဲဆိုတော့သဘောဝါမှာသူ့အလိုလိုရှိနေတဲ့ဒီအစီအစဉ်ကြောင့်မို့သူ့အစီအစဉ်နဲ့သူဖြစ်ပြနေတဲ့သဘောကျွန်တော်တို့ကဘာကြီးကသူ့ဘာသူသူ့ဝင်ရုပ်ပေါ်မှာသူလဲနေတယ်နေကိုလည်းလှပတ်နေကိုယ်ဝင်ရုပ်ပေါ်မှာလဲပတ်တာက24နာရီကြာတယ်နေကိုကဘာကြီးကပတ်တာ365ရက်ကြာတယ်ဒါကနောက်နှစ်ကြာရင်လည်းအတူတူပဲနှစ်ပေါင်းတန်းနေချီပြီးလဲဒီတိုင်းပဲဒါ spontaneously เนาะသူ့ဘာသူဒီဥစ္စာကဖြစ်နေစက်ကြောင်လာကြီးတစ်ခုလုံးဒီအာဂတာတွေမှာရှိတဲ့စက်ကြောင်လာတွေအားလုံးကဒီလိုပဲဖြစ်နေဒီသဘောတရားကဘာဖြစ်လဲဆိုတော့လူလောကလူတဘာဝလူဝင်ခြင်းမှာပဲဒီတိုင်းပဲဖြစ်နေအဲ့ဒီမှာ harmony ဖြစ်နေတယ်ဆိုတဲ့သဘောတရားနဲ့ conflict တွေရှိတယ်ဆိုတဲ့သဘောတရားဟာဒီနှစ်ခုလုံးဟာလည်းဒီတဘာဝပဲဆိုတာတဘာဝအတိုင်းဖြစ်ပြနေတာပဲဆိုတဲ့ဒီအယူအဆဖြစ်တယ်နော်ဥပမာအားဖြင့်လူတွေဟာဒီဘာသာစကားဖွံ့ဖြိုးတိုးတက်လာဖို့ဒီ liberal ဝါဒသင်ခန်းစာတွေမှာသူကဥပမာပေးတယ်
ဘာသာစကားကကျွန်တော်တို့ကတူကမှအရင်ကြီးတည်ထွင်ပြီးတော့ပြောတာမဟုတ်ဘူးဒီသူတို့ community alike เนาะအရင်တော့ကလူအဖွဲ့အစည်းတွေတည်ကြစီပေါ်လာတယ်အမဘာသာစကားတွေဟာကျွန်တော်တို့ခဘာမှာအမအများကြီးရှိတယ်ကိုဟာကိုပြောရင်ဆိုရင်လည်းတယောက်တယောက်ပြောကြဆိုကြဆက်ဆံကြရင်လည်းဒီဘာသာစကားဆိုတဲ့ဟာလေအလိုလိုသူဟာသူတဖေးဖေးနဲ့ဖွံ့ဖြိုးလာပေါ်လာတယ်နော်ဒီသဘောကိုသူကဆိုလိုတာဖြစ်ပါတယ်အဲ့တော့အဲ့ဒါဟာ spontaneous order ဆိုတဲ့သဘောတရားလူနဲ့လူချင်းဆက်ဆံနေတဲ့ကိစ္စဟာလေဒီသဘောတရားရှိတယ် harmony သဘောတရားရှိတယ်ခုနလူဟာဒီဥပဒေရဲ့ဟိုအောက်မှာအကုန်လုံးဟာတကယ်ကိုဥပဒေရပေးတဲ့အခွင့်အရေးကိုလည်းအကုန်ရယူကြတယ်ဥပဒေရတပြေးညီရှိတဲ့တာဝန်ကိုလည်းခြေကျတယ်ဆိုရင်အဲ့ဒီ harmony ဆိုတာဖြစ်နေမယ် conflict တွေကတော့ခုနပြောတဲ့လူတွေရဲ့ဒီလိုခုနပြောတဲ့ဥပဒေချိုးဖောက်တဲ့ကိစ္စတွေနဲ့ဆိုရင်ဒါတချို့တလေကြောင့် conflict ဆိုတာရှိတယ်သူက war တို့ conflict တို့ကိုသူကလက်မခံဘူးရှိတယ်ဆိုတာလက်ခံတယ်ဒါတွေကကောင်းတဲ့ကိစ္စတွေမဟုတ်ဘူးနော်စစ်ပွဲဆိုတာကောင်းတဲ့ကိစ္စတွေမဟုတ်ဘူးလို့ liberal တွေကသူတို့ကဒီလိုယူဆကြတယ်အဲ့တော့ individual ကိုလည်းဦးစားပေးတယ် cooperation ဆိုတာက in human relations as well as international relations ဆိုတာသူကပူးပေါင်းဆောင်ရွက်မှုဆိုတဲ့သဘောတရားကိုသူကအလေးထားတယ်နော်အဲ့တော့ဒီမှာ change ကိုလည်းလက်ခံတယ် positive change is possible နော်တကယ်အပြူသဘောပြုပြီးပြောင်းလဲတဲ့ကိစ္စတွေဟာလည်းဖြစ်နိုင်ခြေရှိတဲ့ကိစ္စတွေလို့ပြောတယ် conflict တွေရှိတယ်ဆိုတဲ့သဘောကိုလည်းလက်ခံတယ်နော်သိပြီးတော့ဟိုပေါ်ပေါ်လေးတော့မတွေးပါနဲ့ကြာကြာနာနာလေးကယူးတဆိုင်လေးကယူးတဆိုင်လေးဒီတွေးခေါ်ပြီးတော့သေချာအလေးနဲ့စဉ်းစားမှဒီအယူဝါဒတစ်ခုနားလဲပါတယ်နော်နှမအပေါ်ရန်လေးရှက်ပြီးတော့ဒီလိုနားထောင်ငါ liberal နဲ့ပတ်သက်လို့ဒီလိုကွာဒီလိုကွာဆိုအပေါ်ရန်လေးသိပြီးအပေါ်ရန်လေးရှောက်ပြောရင်အဲ့ဒါအလကားဆက်ကိုလည်းဒုက္ခရောက်မယ်တကယ်လည်းသိမှာမဟုတ်ဘူးတကယ်သိလို့တကယ်လောက်ကြတာပိုကောင်းတယ်နော်ဒီသဘောရှိအဲ့တော့ပူးပေါင်းဆောင်ရွက်တဲ့ကိစ္စတွေကိုယုံကြည်တယ် तू က individual individualism ကိုသူကလူတစ်ယောက်ချင်းကိုဦးစားပေးတယ်နော်လူတစ်ယောက်ချင်းဟာသူတန်ဖိုးနဲ့သူရှိတယ်လူတစ်ယောက်ချင်းအတွက်ခုနပြောတဲ့ liberty freedom ကိုသူကလုံးဝသူကအဲ့ဒါကိုတန်ဖိုးထားတယ်နော်ဒီကျွန်တော်တို့ individual ဒီ existence ကိုသူက center ထားတယ်ပေါ်ဖို့ထားတယ်လူတစ်ယောက်ချင်းရဲ့ယက်တီချက်ကိုပေါ်ဖို့ပြုတယ်ကျွန်တော်တို့ communist socialist တို့လိုလူတစ်ယောက်ချင်းရဲ့အကျိုးစီးပွားကို common interest အများရဲ့အကျိုးစီးပွားအတွက်စတဲ့ရမယ်ဆိုတဲ့အယူအဆမျိုးကိုသူကလုံးဝလက်မခံဘူးအဲ့လိုပြောလို့သူက civil society ကိုလက်မခံဘူးလားဆိုတော့ civil society ဟာ liberal ရဲ့ပထမဦးစားပေးနေတယ်နော် civil society ကိုတအားဟိုဟာဖြစ်တယ်အလေးနဲ့ထားတယ်ကျွန်တော်တို့ common interest ဆိုတဲ့ကိစ္စအများဘုံဒီအကျိုးအမြတ်ဘုံအကျိုးစီးပွားဆိုတဲ့ဟာကကျွန်တော် liberal ရဲ့ဆန့်ကျင်ဘက် communist socialist တွေရဲ့ center ဖြစ်တယ်သူတို့ ideological center အဲ့ဒီပုံမှာဘ ਹੁ ပြုတယ်အားလုံးဘုံသဘောပဲပုဂ္ဂလိကဆိုတာမရှိအောင်ဆိုတဲ့သဘောတရားအဲ့ဒါနဲ့ကတော့သူကစန့်ကျင်ဘက်ဖြစ်တယ်နော်စန့်ကျင်ဘက်ဖြစ်ပေမဲ့ခုနပြောတဲ့ civil society ရဲ့ဒီအကျိုးစီးပွားတို့နော်ကိုယ့်ရဲ့ဒီလူ့ဖွဲ့စည်းတစ်ခုလုံးရဲ့အကျိုးစီးပွားတို့ကိုပြစ်ပယ်တာမဟုတ်ဘူးသူတွေးတာက liberal ကဘယ်လိုစဉ်းစားလဲဆိုတော့လူတစ်ယောက်ချင်းရဲ့အကျိုးစီးပွားတွေကိုတကယ်လူတစ်ယောက်ချင်းရဲ့သူ့ရဲ့ happiness တို့နော်လူတစ်ယောက်ချင်းရဲ့ဒီ right တို့နော်သူ့ရဲ့နှကိုရှိတဲ့သူ့ရဲ့အခွင့်အရေးတွေပျော်ရွှင်မှုတွေသူ့ရဲ့စိတ်ချမ်းသာမှုတွေเนาะသူ့ရဲ့လိုချင်တောင့်တမှုတွေကိုသူကအဲ့ဒါတွေကိုတန်ဖိုးထားတယ်လူတစ်ယောက်ချင်းကမတူနိုင်ဘူးเนาะလိုချင်တာလည်းမတူနိုင်ဘူးရည်တည်တာလည်းမတူနိုင်ဘူးယုံကြည်တာလည်းမတူနိုင်ဘူးအဲ့ဒီပုံမှာသူကစဉ်းစားတယ်ဒါပေမဲ့လို့ဒီလူတွေတစ်ယောက်ချင်းတစ်ယောက်ချင်းပေါင်းသွားပြီးတော့တစ်ယောက်ချင်းတစ်ယောက်ချင်းရဲ့တန်ဖိုးတွေဟာသူ့ရဲ့ individual right တွေ individual freedom တွေဟာအပြည့်အဝသူရပြီးတော့မှအပြည့်အဝဆိုတာကလည်းဥပဒေပေါင်းလွှဲတာဖြစ်တယ်နော်ဥပဒေရဲ့အောက်မှာဥပဒေနဲ့အညီညွတ်ဖြစ်တယ်ဥပဒေမဲ့ချိမဲ့လက်မဲ့ဒီလိုလှုပ်ချင်အောင်လုပ်ဟိုဘယံမရာလို့မဟုတ်ဥပဒေပေါင်းလွှဲတာပဲဖြစ်အဲ့ဒီဟာတွေကို collective သဘောနဲ့စုစည်းတော့မှ society ဆိုတာလည်း strong ဖြစ်တယ်ကနဆွမ်းနိုင်တယ်လို့သူကယူဆတယ်နော် society တစ်ခုကိုပဲသူကဟို community လို့ဦးစားပေးတာတော့မဟုတ်ဘူးဘုံသဘောကိုသူကစန့်ကျင်တာတော့မဟုတ်ဘူးဒါပေမဲ့အဲ့ဒါဟာ center မဟုတ်ဘူး individuality က center ဖြစ်တယ်ပဟုဖြစ်တယ် individual ကိုဦးစားပေးတယ်အဲ့တော့အဲ့ဒီမှာနေတချို့ကအထင်မြင်လွဲကုန်တာနော် individual ကိုဦးစားပေးလုံးတော့အထင်မြင်လွဲကုန်တာဖြစ်တယ်အဲ့တော့သူက no central power ပဲပဟုချုပ်ကိုင်မှုဆိုတဲ့သဘောတရားမရှိဘူး government is necessary လို့ယူဆတယ်အစိုးရတွေဟာလိုအပ်တယ်ဒါပေမဲ့လို့
government must be limited လို့ယူဆတယ်အစိုးရအကန့်အသတ်နဲ့ပဲရှိရမယ်အစိုးရကိုကန့်သတ်ထားမယ် limited ဖြစ်ရမယ်နော် small government ဆိုတဲ့ပုံစံမျိုးအစိုးရဟာအကန့်အသတ်ရှိရမယ်လို့ယူဆတယ်နော်နောက်သူ့ရဲ့ဟိုဟာကပါရှိတယ် power ပုံမှာ skepticism on power power ဆိုတဲ့သဘောတရားကိုသူဟာတန်တရားရှိတယ် liberalism ကတန်တရားရှိတယ်ဘာလို့ဆို power ဆိုတာဟာတဲ့သူတို့ပြောတာ power ဆိုတာဟာလူတခြားလူတွေကိုသူ့ဟာသူဆိုရင်လုံးမဟုတ်တဲ့အလုပ်တွေနော်သူ့ဟာသူဆိုရင်ကိုယ်သဘောနဲ့ကိုယ်ဆိုရင်မလုပ်ဘူးဆိုတဲ့အလုပ်တွေအဲ့ဒီအလုပ်တွေကို power နဲ့ဒီလူတွေကို pressure ပေးပြီးတော့လုတ်ခိုင်းတာဖြစ်တယ်လေအဲ့ဒီဟာအဲ့ဒီတခြားလူတွေရဲ့အလိုဆန္ဒမဟုတ်ဘူးသူတို့ရဲ့စိတ်ကျေနပ်မှုမဟုတ်ဘူးအဲ့ဒီ power ကင်ထားတဲ့လူကသူစိတ်ကျေနပ်မှုအတွက်တခြားလူတွေကိုသူကတကယ်တော့ဥပဒေနဲ့အညီမဟုတ်ရင် violate လုပ်တာပဲလေ force လုပ်တာပဲเนาะဒီသဘောရှိတယ်တကယ်လို့ဥပဒေနဲ့အညီဆိုရင်တော့ power ဟာပြဿနာမရှိဘူး power ဟာဥပဒေရဲ့သဘောတရားရဲ့ဒီအထိမ်းအကွက်နဲ့လွတ်နေပြီဆိုရင်တော့ power ဟာခုနပြောတဲ့ violation ဖြစ်နိုင်တယ်တခြားလူတွေဟာမလုပ်ချင်သည်ဖြစ်စေမလုပ်ချင်သည်ဖြစ်စေ power ကြောင့်သူကလုပ်လိုက်ရပြီမင်းသူစိတ်ကျေနပ်မှုမရနိုင်ဘူးဆိုလိုတာက power ဆိုတာဟာလူတွေအလွဲသုံးစားလုပ်နိုင်တဲ့ပစ္စည်းလို့သဘောထားတယ် power ရှိတဲ့လူကသူ့စိတ်ကျေနပ်မှုအတွက်တချို့ကိစ္စတွေကိုလုပ်သွားနိုင်တယ်အဲ့ဒီအတွက် power ဆိုတာကိုသူကအများကြီးတန်တရားရှိတယ်တော်တော်သတိနဲ့ဂရင်တွေ့ရမယ့်ကိစ္စလို့သူကယူဆတယ် liberal ကဒါကြောင့်မို့လို့လဲ limited government ကိုပဲသူကယုံကြည်တယ်နော်ခုနပြောသလိုပဲ early liberal philosopher ကတော့ကျွန်တော်တို့ Immanuel Kant နော် Kant ရဲ့ philosophy ကကျွန်တော်ကတော့သဘောကျပါတယ်တက္ကသိုလ်မှာလည်းအသင်ခဲ့ရနောက်ကျရင်သူ့ရဲ့ဟိုအတွေးအခေါ်တွေကျွန်တော်သက်သက်လေ့လာအထူးသဖြင့် political philosophy ပေါ့ Kant ရဲ့ philosophy မသိလို့မရပါဘူးနော်သိဖို့သိရပါဘူးနောက်တစ်ခါ John Locke သိရပါဘူးအဲ့တော့ liberalism နဲ့ democracy အကြောင်းပြောရမယ်ဆိုရင်အဲ့တော့ကျုပ်နဲ့ကျမလိုပဲတဲ့ဘယ်ဟာကအရင်လာလဲဆိုတာပြောရခက်တယ်ဆိုလိုတာကဘာလဲဆိုတော့ liberalism ဟာ one way or another เนาะကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေ democracy ဆိုတာကတကယ်မှန်ရင် liberalism ဟာအဲ့ဒီအထက်မှာတဏီတလန်အဖြစ်ခံအောင်နေဆိုလိုတာက liberary အုပ်ချုပ်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်တခြားအယူဝါဒီတွေအုပ်ချုပ်နေတာပဲဖြစ်ဖြစ် democracy ကိုကျင့်သုံးနေရင် liberal ယူဆဟာအဲ့ဒီစနစ်ထဲမှာခံအောင်နေတယ်လို့ဆိုလိုတာဖြစ်တယ်ဘာဖြစ်လို့ဆိုတော့ democracy ရဲ့သဘောတရားနဲ့ liberal ရဲ့သဘောတရားဟာတကယ်ကိုဟိုပြောမယ်ဆိုရင်သူကမိတ်ဖက်ဖြစ်တယ်เนาะသူတစ်ခုမရှိရင်တစ်ခုမဖြစ်နိုင်တဲ့သဘောရှိတယ်အဲ့တော့ဒါတွေကတော့မေးခွန်းလေးတွေပါเนาะလက်ဒီလူတွေဟာ liberal ကိုသိဖို့လိုသလားဆိုတဲ့သဘောပေါ့ democracy တကယ်ရှင်သန်မှုလူတွေဟာအဲ့ဒီ liberal ဝါဒကိုသိဖို့လိုသလားလို့သူကတွေးเสียဖြစ်တယ်လို့ပြောနေတာတကယ်တော့ခုနပြောသလိုပဲ liberal အယူဝါဒဟာ democracy မှာသူကအ ਨੇ ဆုံးတော့ငုံရှိုးပြီးတော့ရှင်သန်နေတာဖြစ်တယ် liberal မရှိရင် democracy မရှိပါဘူးเนาะဒီသဘောရှိပါလေအဲ့တော့ liberal ရဲ့အဓိကလက္ခဏာရပ်တွေเนาะတချို့ဟာလေးတွေဟိုအခုနည်းနည်းလေးပြောပြပါမယ်အဲ့ဒါနားထောင်လိုက်ရင်သဘောပေါက်သွားလိမ့်မယ်เนาะသိသွားလိမ့်မယ် liberal အကြောင်းသိသွားလိမ့်မယ်အဲ့ဒါဘာလဲဆိုတော့ခုနပြောတဲ့ဟို liberty เนาะလွတ်လပ်ခွင့်အဲ့လွတ်လပ်ခွင့်ဆိုတဲ့ဟာဟာလူတယောက်မှာသူ့မှာငကိုယ်တည်းကရှိတယ်လူတိုင်းဟာတကယ်တော့သူ့ဟာသူဘာပဲပြောနေပြောနေလွတ်လပ်ခွင့်ကိုတော့လူတိုင်းဟာခုံမင်းမျက်နှာကြတဲ့လူတွေကြီးပဲเนาะဟိုလွတ်လပ်ခွင့်မလိုပါဘူးဆိုတာအလကားပြောတာအလိန်ပြောတာလူတိုင်းကလွတ်လပ်ခွင့်လိုချင်တယ်လွတ်လပ်ခွင့်ရမလိုပါဘူးဆိုတာဘယ်လိုလူတွေပြောကြလဲဆိုတော့လွတ်လပ်ခွင့်ရအရသာကိုကောင်းကောင်းမသိဘူးတဲ့လူတွေရှိတယ်နောက်တစ်ခါ तू ကဥပမာ तू ကိုယ်တိုင်ကလွတ်လပ်ပြီးတော့ကျန်တဲ့လူတွေမလွတ်လပ်တဲ့ဟာကို तू ကိုယ်ချင်းမစားတတ်တဲ့အခါမျိုးမှာရှိတယ်เนาะတစ်ခါလေလေကြာရင်လွတ်လပ်ခွင့်မလိုပါဘူးလို့ तू ကိုယ်တိုင်ကစိတ်ထဲကသူစိတ်ထဲကမပါလဲ तू ကအဲ့ဒါကိုထုတ်ဖော်ပြောရမယ်အခြေအနေမျိုးမှာရှိနေတဲ့လူတွေဟာလွတ်လပ်ခွင့်ရအလကားပါမလိုပါဘူးလို့ပြောလေပြောတာရှိတယ်။တခါလေကြာရင်လည်းခုနလိုပေါ့ community social လက်လက်အောင်မှာဆိုရင်လွတ်လပ်ခွင့်အောင်မလိုပါဘူးဆိုတဲ့အယူအဆဟာတကယ်ကိုဟိုခြုံလွှာတစ်ထည့်လို့လူဖွဲ့စည်းကိုဒီလွှမ်းခြုံထားတတ်တယ်။ဒါပေမဲ့ဒါကြီးကအတူပါပဲဖြစ်တယ်နော်။အဲ့တော့လွတ်လပ်ခွင့်ဟာလူတိုင်းကြိုက်တယ်။လွတ်လပ်ခွင့်ကိုသူကအခြေခံတယ်
ဒီမှာဆိုတော့ဥပဒေအရမှာလိုက်ကွန်းဆိုတာကဘာလဲဆိုတော့ဒီမှာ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 ဆိုတော့
interest အတွက်ကို individual right တွေ individual interest တွေကိုစတဲ့ရအောင်လို့ individual interest ကတတ် common interest ကတတ်နော် individual interest တွေသူဟာ ਨੇ တီးကြသည်အဲ့ဒါတွေပေါင်းစည်းပြီးတော့ common သဘောတရားသဘောဖြစ်လာတာဒါပေမဲ့ဒီထက်မှမတူကွဲပြားမှုတွေရှိတယ်ဆိုတော့အချက်ကိုလက်ကိုလက်ခံရမယ်ဒါကြောင့်မို့လို့ democracy မှာမတူကွဲပြားမှုရှိတာကိုလက်ခံရမယ်ဆိုတဲ့သဘောဟာလည်းပါလာတာဖြစ်တယ်နောက်တစ်ခါခုနပြောတဲ့limited government เนาะအစိုးရဆိုတာအကန့်အသတ်နဲ့ပဲရှိရမယ်။ဘာဖြစ်လို့ဆိုတော့ power ပေါ်မှာလဲ power ရဲ့အပေါ်မှာဒီ liberal ကခုနပြောတဲ့တန်တရားရှိတယ်เนาะ။ဒါကြောင့်အစိုးရဆိုတဲ့ဟာလဲလိုအပ်တာတွေပို့ပြီးတော့သူဟာ check ကောင်းမထားရဘူး။အကြီးကြီးဖြစ်မနေရဘူးเนาะ။ဒီသဘောရှိတယ်။နောက်တစ်ခါသူက free market free market ကိုသူကယုံကြည်တယ်เนาะ free market ဆိုတဲ့သဘောတရားကဒီ democracy မှာတွဲနေတာ free market လို့ပြောပြီးတော့ free market အကြောင်းမသိတဲ့အစိုးရတွေလည်းတဘောင်းရှိတယ် free market ဆိုတာကခုနပြောတဲ့ individualism နဲ့သူကချိန်ထား free market ဆိုတာဘာလဲဆိုတော့အစိုးရကဒီ regulation လေးတွေเนาะလုံလုံနီးလုံဟန်လေးတွေဥပဒေအရဒီမတော်မတရားကိစ္စတွေမဖြစ်အောင်ဒီရှေ့ကနေထိန်းချုပ်ပေးရတယ်အစိုးရစီးပွားရေးကိစ္စတွေကိုဝင်ပြီးတော့ control လုပ်လို့လည်းမရဘူးစီးပွားရေးလောဘတွေတက်နေလို့လည်းမရဘူးအစိုးရအာမင်းတို့တွေအမှ individual တွေခုနပုဂ္ဂလိကကုန်ပြီမင်းတို့ဘာမှအသုံးမကျပါဘူးငါတို့မှအသုံးကျလာပါဆိုပြီးတော့ပုဂ္ဂလိကကသူတို့လှုပ်လို့ရတဲ့အလုပ်တွေကိုအစိုးရဝင်ပြီးတော့ဆက်ရလှုပ်နေလို့လည်းမရဘူးလှုပ်ချင်လည်းလှုပ်လို့ရတယ်ဒါပေမဲ့အဲ့ဒါဟာ democracy တို့ liberal တို့နဲ့ဆန့်ကျင်ပဲဖြစ်တယ်အဲ့တော့ပြည်သူလူထုဆိုတဲ့စကားလုံးမျိုးပေါ့နော်ပြည်သူလူထုဟောပြည်သူလူထုအတွက်ကိုနိုင်ငံတော်ကနေအားလုံးဆောင်ရွက်ပေးပါမယ်ပြည်သူလူထုကဘာမှမပူစရာမလိုပါဘူးဆိုတဲ့ဟာမျိုးပေါ့နိုင်ငံတော်ကနှစ်တိုနှစ်ရှည်စီမံကိန်းတွေလုပ်နေပါတယ်အဲ့ဒီအတွက်စိတ်အေးအေးထားပါဆိုတာမျိုးအဲ့တော့ကွန်မြူနတီနိုင်ငံတွေမှာကြားနေကြစကားလုံးလေတကယ်လက်တွေ့မှာတော့ဘာမှဖြစ်မလာဘူးလေးတန်းမှပျောက်သွားတာเนาะအဲ့တော့ဟိုတကယ်လို့ဖြစ်နိုင်တယ်ဆိုရင်လည်းဒီဥစ္စာကအရင်ကြီးပေးဆက်ရတာတအားများလိမ့်မယ်နောက်တစ်ခါပြိုကျသွားများเนาะဟိုတရုတ်ပြည်ဆိုရင်ဒီသူကကွန်မြူနတီဆိုပေမဲ့ခုနပြောတဲ့ free market ဆိုရယ်ဒီ liberal သဘောတရားကိုယူပြီးတော့သူတိုင်းတွေကို liberal သဘောတရားနဲ့စီဝါယုံမောင်းမြင်လိုက်လို့အခုဆက်ပြီးတော့ရက်တည်တာအခုရှင်းပန်တာအခုဖွံ့ဖြိုးလာတာဒီသဘောရှိ။အဲနိုင်ငံတော်ကနေလုတ်ပေးမယ်ဆိုတဲ့ဟာမျိုးเนาะနိုင်ငံတော်ကနေစီဝါယေတို့လူမှုရေးတို့ဘာတို့အကုန်လုံးကိုနိုင်ငံတော်ကနေလုတ်ပေးမယ်ဆိုတဲ့ဟာเนาะပညာရေးတော်မှာတကယ်ဖွံ့ဖြိုးတဲ့နိုင်ငံတွေမှာခုန private school တွေရှိတယ်เนาะ private school တွေဟာဟို public school လို့တော့မဟုတ်ဘူးဒါပေမဲ့လို့သူ့ဟာနဲ့သူတကယ်ကိုကောင်းကောင်းမွန်မွန်ဖြစ်ထွန်းအောင်လုတ်ပေးနိုင်တာရှိတယ်။အဲတော့တတိပုဂ္ဂလသူ့ရဲ့လုံပိုင်ခွင့်စီးပွားရေးကိုလုံပိုင်ခွင့်ပေါ့နော်ဒါပေမဲ့ဟိုလှုပ်ချင်အောင်လုပ်လို့တော့မရအောင်အဲ့တော့ကိုယ့်ကျမကိုယ်ဖန်တီးခွင့်ဆိုတဲ့အားနဲ့ဆက်ဆက်နေတယ် individuality ဆိုတဲ့သဘောတရားဒီ freedom ဆိုတဲ့သဘောတရားတွေတစ်ခုနဲ့တစ်ခုကသူက harmony ဖြစ်နေတာဟိုဟာကိုတော့ခဏဖယ်ထားမယ်ဆိုတဲ့အားမျိုးမရအောင် freedom ဆိုတာရှိတယ်တတိပုဂ္ဂလဘဝတွေကိုတန်ဖိုးထားတယ် free market ဆိုတာရှိတယ် free market ကအဲ့ဒီတော့ကိုယ့်ဟာကိုဆွမ်းရှိတယ်လို့ပြန်ရတယ်ဒါက entrepreneurship တို့ပါလို့ဆိုတာအသက်တည်ထွင်ဖန်တီးမှုလို့ပါလို့ဆိုတာ liberal ဝါဒရဲ့အခြေခံသဘောတရားတွေမရှိဘဲနဲ့အဲ့ဒါတွေကမထွန်းကားနိုင်ဘူးเนาะအဲ့တော့ liberal ကအဲ့ဒီသဘောတရားတွေကိုအားပေးတယ်နေနိုင်ဘဟုချုပ်ကိုင်းတဲ့ဒီစီးပွားရေးစနစ်မျိုးတွေမှာတော့ liberal ဆိုတဲ့ဟာမရှင်းသင်နိုင်ဘူးဘလုံးကမရှင်းသင်နိုင်ဘူးအဲ့ဒီလိုမရှင်းသင်နိုင်ရင်အဲ့ဒီလူဖွဲ့စည်းရစီးပွားရေးအရာတော့ပြဿနာအများကြီးရှိတယ်เนาะအခုကျွန်တော်တို့စီဝါရေးရဖွံ့ဖြိုးလာတဲ့ဆိုတဲ့နိုင်ငံတွေအားလုံးဟာ economic liberalism ကိုသူကတနည်းမဟုတ်တနည်းနဲ့နာမည်ကိုဖျောက်ရင်သာဖျောက်ထားလိမ့်မယ်เนาะအခြေခံထားရတာဖြစ်တယ်လို့စီဝါရေးလွတ်လပ်ခွင့်เนาะခုနပြောသလိုဥပဒေတွေပြဋ္ဌာန်းပေးတယ် test တွေကောက်တယ်အဲ့ဒီမှာစီဝါရေးသမားအချင်းချင်းမသမားတဲ့နည်းနဲ့ပြိုင်ဆိုင်လို့မရဘူးတရားသဖြင့်လောက်ရမယ်ဥပဒေချိုးဖောက်ရင်အစိုးရအရေးယူမယ်ဒါမျိုးတွေပေါ့เนาะအများကြီးတော့ရှိတယ်ဒါဥပမာပြောတာအဲ့ဒီနေရာမှာပဲအစိုးရကနေရတယ်ပုဂ္ဂလိကကပဲတကယ်တော့တိုင်းပြည်ရဲ့တကယ်စီးပွားရေးဆိုတဲ့ဟာကိုအစိုးရရဲ့ဒီဟောပေါ့အစိုးရနဲ့ပုဂ္ဂလိကဆိုတာမျိုးလုပ်တဲ့အလုပ်တွေလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့တကယ်တမ်းကတော့တကယ်စီးပွားရေးတကယ်ဖြစ်သွားဖို့ဆိုတဲ့ဟာကိုလုပ်သွားတာကတော့ပုဂ္ဂလိကကုမ္ပဏီတွေပဲเนาะဟိုပြည်သူလူထုအတွက်ကိုနိုင်ငံတော်ကနေတာဝန်ယူပါတယ်ဆိုတာကွန်မြူနတီတွေမှာပဲရှိတယ်เนาะတကယ်တမ်းတာဝန်ယူပါတယ်ဆိုတာက
တော်ဝင်ယူလို့တော့ရတယ်ဒါပေမဲ့တကယ်ကိုနင်းလန်းလာလာလူလူတူတူဖြစ်သွားဖို့ဆိုတဲ့ကိစ္စကြတော့เนาะသူများနိုင်ငံတွေနဲ့ပခွင့်ရင်းရှင်နိုင်ဖို့ဆိုတဲ့ကိစ္စကြတော့တကယ် free market ဆိုတာစစ်မှာပြည် free market လို့ပြောလိုက်ရင်ဒါပြောမယ်ဆိုရင်တော့နိုင်ငံတော်ဆိုတဲ့အခန်းကဏ္ဍဟာတဖြည်းဖြည်းနဲ့ပေးပြီးတော့ကျုံ့ဝင်သွားမယ်သဘောရှိ free market ဆိုတာနှမမဟုတ်ရင်တော့အမိကမတားဘူးเนาะနာမည်ပဲရှိတယ်အဲ့တော့ liberal war ဆိုတာ free market ကိုလည်းသူကအခြေခံထားပါတယ်เนาะဒီသဘောရှိပါတယ်အဲ့တော့ဒါ liberal ရဲ့တကယ်အခြေခံအကျဆုံးเนาะတကယ် classical liberalism ရဲ့သဘောတရားလေးတချို့ဖြစ်ပါတယ်เนาะဒီလောက်ဆိုရင်တော့ဇာတ်ရည်လည်းမထင်ပါနဲ့အဲ့တော့ကျွန်တော်တို့ Buddhism နဲ့ပွားပြီးတော့တချို့ကိစ္စတွေမှာစင်တူတဲ့ကိစ္စတွေရှိတယ် liberalism ဟို Buddhism နဲ့မတူတာလည်းရှိတယ်ဥပမာကျွန်တော်တို့ tolerate ဆိုတဲ့ကိစ္စ tolerate ဆိုတာစိတ်ဟိုစိတ်သဘောထားကြီးတဲ့ဟာကိုသူကဆိုလိုတာဗုဒ္ဓဝါဒမှာကြတော့စိတ်ရှည်သီးခံဟိုမနိုင်လို့ပဲဖြစ်ဖြစ်နိုင်လို့ပဲဖြစ်ဖြစ်ကိုမကြိုက်လို့ပဲဖြစ်ဖြစ်ကြိုက်လို့ပဲဖြစ်ဖြစ်တစ်ဖက်သားကိုဒီအခြေအနေတွေကိုလူတစ်ဖက်သားကိုကိုကဟိုကိုပေါ်မှာကျူးကျော်ဆော်ရွားလို့ဖြစ်ဖြစ်ဘာကြောင့်ဖြစ်ဖြစ်အကုန်လုံးကိုသိခံရမယ်ဆိုတာသိခံတဲ့ကိစ္စလောက်မြင့်မြတ်တာမရှိဘူးဆိုတော့သိခံခြင်းမျိုးတော့မဟုတ်ဘူးအဲ့ဒါကတော့ဗုဒ္ဓဝါဒမှာရှိတယ်ဒီ liberal မှာလည်းသိခံခြင်းဆိုတာရှိတယ်ဒါပေမဲ့သိခံခြင်းဆိုတာအလွယ်ပြောတာသူကဘာလဲဆိုတော့ခုနပြောတဲ့ individualism ပေါ်မှာအခြေခံထားတာအဲ့ဒါဘာလဲဆိုတော့လူတယောက်ဟာကိုယ့်ရဲ့ opinion ပေါ့ကိုယ့်ရဲ့ထင်မြင်ယူဆချက်တွေနဲ့လူတစ်ဖက်သားရဲ့ထင်မြင်ယူဆချက်တွေသူထင်မြင်ယူဆတယ်လို့သူလောက်ခွင့်ပြောခွင့်ရှိတဲ့ကိစ္စကိုသွားပြီးတော့ဟို oppress လုပ်လို့မရအောင် violate လုပ်လို့မရအောင်သွားပြီးတော့ phoenix လို့မရအောင်သွားပြီးတော့အဲ့ပုံမှာအကျန်းတော့ဖယ်လို့မရအောင်သူထင်မြင်ယူဆချက်တွေကိုကိုကမကြိုက်ရင်တောင်မှသူဖာသူကြိုက်တဲ့အတိုင်းရက်တီခွင့်ပြောခွင့်ဆိုခွင့်နော်သူကြိုက်တဲ့ဟာကိုဥပဒေပေါင်းတဲ့ကနေဥပဒေပေါင်းတဲ့ဟာဆိုတဲ့ဟာပါတယ်နော်ဟိုစီးမဲ့ကံမဲ့ဗျမ်းမတာမဟုတ်ဘူးသူဖာသူလောက်ခွင့်ဆိုတဲ့ဟာကိုကိုယ်အနေနဲ့အဲ့ဒါကိုဒီ tolerate ဆိုတဲ့သဘောတရားနဲ့ကိုယ်ကဒီ toleration ဆိုတဲ့ဟာရှိတယ်နော် liberal မှာရှိတယ်ရတယ်ငါကလည်းငါယုံကြည်ယူဆချက်တိုင်းငါဖာငါရက်တီမယ်မင်းလည်းမင်းယုံကြည်ယူဆချက်တိုင်းရက်တီမင်းလည်းငါ့ကိုလာမထိခိုက်နဲ့ငါလည်းမင်းကိုလာမထိခိုက်ဘူးအဲ့တော့ဟိုမင်းရဲ့အတွေးခေါ်ကြောင့်မင်းလှုပ်လိုက်တဲ့ကိစ္စတွေရလာတဲ့အကျိုးဆက်မင်းခံငါအတွေးခေါ်နဲ့ငါရဲ့ opinion နဲ့နော်ငါ ideology နဲ့ငါယုံကြည်သလိုငါလှုပ်လိုက်တဲ့ဟာမင်းခံစရာလည်းမလိုငါခံမယ်မင်းလှုပ်တဲ့ဟာလည်းငါခံစရာမလိုမင်းခံစရာမလိုဒါကျွန်တော်လွဲအောင်အရာစကားနဲ့ပြောတာပါအဲ့ဒီသဘောတရားမရှိရင် liberal မဟုတ်ဘူးတာ liberal အတုပဲเนาะဒီသဘောတရားကိုနားမလည်ရင်ဒါဟာ so called liberal ပဲ liberal လို့ကိုယ့်ကိုယ်ကိုလူအထင်ကြီးအောင်ခံယူထားတာပဲရှိတယ်เนาะငါက liberal ဟော liberal ဆိုရင်လူအထင် democracy လို့ပြောလိုက်ရင် liberal ဆိုမှလူအထင်ကြီးတာပဲဆိုတော့အဲ clause လေးတစ်ခုလောက်နားလည်ပြီးတော့ကျန်တာဘာမှမသိတဲ့လူတွေပဲเนาะအဲ့တော့သူများရဲ့ထင်မြင်ယူဆချက်ယုံကြည်ချက်ကိုလုံးဝလေးစားတဲ့ဟာ liberal မှာသူကအဲ့ဒါကိုတကယ် classical liberal မှာအဲ့ဒါကိုအခြေခံထားပါတယ်เนาะအဲ့ဒီဟာသိပြီးတော့အရေးကြီးတယ်နောက်တစ်ခါဘုရားဝါရနဲ့ပါသွားတူတယ်လဲဆိုသူ humanism individualism ဆိုတာတကယ်တော့ humanism နဲ့သူဟာဒီလိုချိတ်ဆက်နေတဲ့အဝန်းဝိုင်းနှစ်ခုလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ humanism ဆိုတာဟာလေလူဟာစူကြုံနေမြင်မခွဲပဲနဲ့လူတွေကိုလူဆိုရင်တန်ဖိုးထားအညီအမျှသဘောထားနော်ကျွန်တော်တို့ဒါကျွန်တော်တို့ရဲ့ဒီဟိုကျွန်တော်တို့လေ့လာခဲ့တဲ့ဒီဗုဒ္ဓဝင်စာပေတွေထဲမှာလည်းရှိပါတယ်เนาะဘယ်တုန်းကမှဗုဒ္ဓဝါဒီတွေဟာလူလူချင်းပြိုင်ပြဆော်ကားတာမရှိဘူးလူလူချင်းတန်ဖိုးထားတယ်စူကြုံနေမြင်သူကသူအယုတ်အလတ်အမြန်မရွေးလူဟာလူပဲဆိုတာရှိတယ်ဒီ liberalism မှာရှိတဲ့ဒီသဘောတရားကလည်းဒီသဘောတရားပဲเนาะလူဟာသူဘာအဆင်အတန်းပဲရှိရှိဘယ်အသွေးအရောင်ပဲဖြစ်ဖြစ်လူဟာလူပဲเนาะလူဖြစ်တဲ့အတွက်သူဟာလူတယောက်လို့သူတန်ဖိုးနဲ့သူယက်တိပသိဆိုတဲ့သဘောတရားရှိတယ်เนาะဒါကြောင့် liberal ဟာရှင်သန်တာပဲ liberal ရဲ့သဘောတရားဟာအခုဆိုရင်ကျွန်တော်တို့21ရာစုကိုရောက်လာတဲ့အခါမှာဘာဖြစ်လာလဲဆိုတော့နော် liberal ဟာသူကအဲ့ဒီကျွန်တော်တို့ freedom ဆိုတဲ့သဘောတရားနဲ့ခုန cooperation သဘောဆိုတဲ့သဘောတရားရဲ့နောက်တော့ connection between people ဆိုတဲ့သဘောတရားလူတွေအကြောင်းအရှိတဲ့ဆက်နွယ်နေတဲ့ဖြစ်စဉ်အဲ့ဒီဖြစ်စဉ်တွေကိုသူကယုံကြည်တယ်လူတွေအချင်းချင်းကြောင်းမှာခုနပြောတဲ့ civil society ကိုသူကယုံကြည်တယ်လေအဲ့တော့ကျွန်တော်21ရာစုမှာကြာတော့အဲ့လူတွေအချင်းချင်းဆက်နွယ်မှုဆိုတဲ့ဒီ connectivity ကတအားကြီးမြန်သွားတယ်မြန်သွားတဲ့အတွက် liberal
liberalism ha tu ha sene de cha ne pyan pi lo pon paw la bo shi de no liberalism ha ka ba taw wan ma tu ha khit sa la bo shi de naw de ko a tu ye de ka a nit ta ra ma peace no ngain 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 so le taw paw de ya pa sit so yin tu ga kuna pyo le conflict de shi de so ra lak khan de lo be sit pwae de shi da go lo tu ha kuna pyo de tu a lo lo shi de de lu taw wa taw paw de ya ya shi de paripakha taw paw de ya le go lak khan de ใจดาတော့မဟုတ်เนาะ liberal တွေဟာစိတ်ကိုမကြိုက်ဘူးအဲ့တော့ harmony ဖြစ်တာကိုကြိုက်တယ် connection เนาะလူချင်းချင်းကြားမှာလူဖွဲ့ချင်းလူဖွဲ့စည်းအချင်းချင်းကြားမှာရှိတဲ့ harmony တို့ cooperation တို့ဒါတွေကိုသူဟာသိပြီးတော့တံပိုးထားတယ်အဲ့တော့အခုခေတ်သစ်ကဘာနဲ့တော့တော်တော်ကြီးအန်ကြာပညာရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီကဘာကြီးဟာခုန ID ရဲ့မောင်းနှင်မှုနဲ့ကဘာကြီးရဲ့ဒီ global ဖြစ်စဉ်ကြီး globalization ဖြစ်စဉ်ကြီးဟာတအားအတွက်လည်းညံဆန်လာတယ်လူတွေဟာတဖြည်းဖြည်းနဲ့တွေးတာခေါ်တာကြီးတူလာတယ်သိတာတွေလည်းတူလာတယ်เนาะကျွန်တော်တို့ဟုတ်ခင်နဲ့မတူတော့ဟုတ်ဟုတ်ခက်ကလို့ကျွန်တော်တို့ဥတူတူအားတာရာကြီးနဲ့ပဇာကြီးအဟောင်းသားနဲ့တရင်တပုတ်ကိုအလုံးငိမ့်မောကြည့်နေရတဲ့အခြေအနေမဟုတ်ဘူးကဘာကြီးဟာဘယ်နားမှာအခုဘယ်အချိန်မှာဖြစ်ဖြစ်တစ်စက္ကန့်တွင်ကျွန်တော်တို့အားလုံးကဘာလုံးကနေသိနိုင်တဲ့အနေအထားကိုရောက်တယ်เนาะကဘာလုံးမှာတနေရာမှာဆင်းရဲဒုက္ခကြုံရင်နောက်တနေရာကလည်းဟိုကိုကျင်းစာလို့ရတယ်ခံစားလို့ရတယ်ဆိုတဲ့အနေအထားဖြစ်တယ်ဒီပညာအသစ်တစ်ခုပေါ်လာရင်လည်းကျွန်တော်တို့အခု iPhone 12 Pro ဘာလို့ပေါ်လာလဲချက်ချင်းကျွန်တော်တို့တကဘာလုံးကကင်နိုင်တဲ့အနေထားရောက်ဟုတ်ခင်တော့ကွာသွားပြီအဲ့တော့တချို့ကတော့ liberal war ဟာအချိန်တန်ရင်သူဟာကြာဆုံးသွားမှာပဲပျက်စီးသွားမှာပဲဆိုတော့အဆုံးရောက်တဲ့အမြင်တွေလည်းရှိတယ်တကယ်တော့ဒါလုံးဝဟိုအတိပယ်မရှိပါဘူးเนาะကဘာကြီးကိုတွန်းနေတဲ့လမ်းကြောင်းတွေကတော့တော်တော်ရည်စရာကောင်းတဲ့ဟိုအတွေ့အခေါ်ဖြစ်တယ် liberal war ဟာဘာလို့ကျွန်တော်တို့ဟိုသူအရှင်းမနေမှာလဲဆိုတော့သူရဲ့အဓိကအားသားချက်ကခုနပြောတဲ့ spontaneous ဒီ events တွေကိုသူကလက်ခံ spontaneous order ဆိုတော့သိအရေးကြီးတယ်သူကသူဟိုအစီအစဉ်တကျဖြစ်နေတဲ့ကိစ္စတွေသဘာဝတရားကြီးကိုသူကလက်ခံတာတဲ့တဲ့တဲ့ပုံမှန်လင်းလင်းပြောရရင်တော့သဘာဝအရှိတရားကိုလက်ခံတယ်နောက်လူရဲ့မနောတွေရှိတယ်လူစိတ်သဘာဝလူတွေရဲ့လိုချင်တတ်မှတ်မှုတွေဒီသဘောတရားတွေကိုသူကနားလည်ဖို့စူးစမ်းတယ်နော်လူတယောက်ချင်းဟာခုနပြောသလိုဥပဒေဆိုတဲ့အနှောင်အဖွဲ့အတွင်းထဲမှာကတော့ဒီကနော် civil society ရဲ့အကျိုးစီးပွားအတွက်လူတိုင်းဟာအဲ့ဒီဥပဒေတွေကိုတန်ဖိုးထားပြီးတော့တည်တည်ဝဝနေဖို့တော့လို့တယ်ဒါကတော့သိအရေးကြီးတယ်နောက်တစ်ခါ moral values တွေရှိတယ်လူတွေအချင်းချင်းကြားထဲမှာရှိတဲ့ social contract ဆိုတဲ့သဘောတရားတွေရှိတယ် social contract ဆိုတဲ့သဘောတရားကကြတော့ဥပဒေတွေပို့ပြီးတော့နည်းနည်းအဲ့ဒီသဘောတရားတွေကိုလည်းသူကလက်ခံတယ်လူတွေအချင်းချင်းကြားထဲမှာလိုက်နာမယ်ချင့်ဝတ်ရှိတယ်အဲ့ဒီချင်းဝတ်တွေကိုသူကပို့ပြီးတော့အလေးထားတယ်အဲ့ဒီအတွက်သူဟာတကယ်တော့လူအဖွဲ့အစည်းနဲ့အမတမ်းမှတင့်တော်တဲ့သဘောတရားဖြစ်ပါတယ် liberal ဟာဟိုအများပြောနေကြသလိုတချို့ကလည်း liberal လို့ပြောပြီးတော့ကျင့်ကြံမှုတွေကဟိုအကုန်တလွဲနေဖြစ်နေတဲ့အခါကျတော့ခုနပြောသလို liberal war လည်းတိတ်ခါချရရတယ်လူအဖွဲ့အစည်းကလည်း liberal ဆိုတဲ့ကိစ္စနဲ့ဝေးသွားတယ်ကျွန်တော် democracy လို့ပြောရင် liberal နဲ့ကမဖြစ်မနေသူကတနည်းတလန်းအပြင်ပတ်သက်ရတယ်။အခုကျွန်တော်ဥပမာပြောရရင်ကျွန်တော်တို့ဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီတစ်စိတ်တစ်ပိုင်းရှိတဲ့စင်ကာပူเนาะဒါအားလုံးသိတယ်။ကျွန်တော်တို့ authoritative democracy လို့ပြောတယ်။ပါတီကြီးတစ်ခုကပဲမှတ်မှုထားတယ်။ဂျန်တဲ့ပါတီကအခုကြမှာနည်းနည်းလေးအခုနောက်ယူကောက်ပွဲတွေမှာနည်းနည်းနိုင်မယောင်ဘာညာဖြစ်လာတယ်ဒါပေမဲ့လက်တွေမှာတော့ဖြစ်မလာသေးဘူး။အဲသူကတကယ်တမ်းတော့ဒီမိုကရေစီမဟုတ်ဘူးလို့ပြောလို့ရတယ်။ဟုတ်တယ်လည်းပြောလို့ရတယ်။တစိတ်တစ်ပိုင်းပေါ့အဲ့ဒီလိုနိုင်ငံမှာတော့ individual ဒီ right တွေကိုသူကတန်ဖိုးထားတယ်เนาะလူတယောက်ချင်းရဲ့လွတ်လပ်ခွင့်ကိုသူကဟိုတန်ဖိုးထားတယ်လူတွေရဲ့လွတ်လပ်ခွင့်သူတို့ရဲ့ဒီပျော်ရွှင်ခြင်းเนาะလူတယောက်ချင်းရဲ့ပျော်ရွှင်မှုเนาะလူတယောက်ချင်းရဲ့လွတ်လပ်ခွင့်ကိုသူကဥပဒေတွေနည်းနည်းစီကံနေနည်းနည်းပိုတင်းကျပ်ထားပြီးတော့အကောင်အွယ်ပေးထားတယ်အဲ့ဒီအတွက်သူ့ရဲ့ model ကတော့ကဘာပေါ်မှာတော်တော်လေးအလုပ်ဖြစ်တဲ့ model ဖြစ်နေတယ်ကျွန်တော်တို့Singaporean ဆိုရင်ကမ္ဘာမှာနည်းနည်းမြန်နှာပိုင်းလှတယ်เนาะဘယ်နေရာမှာတော်တော်မြန်နှာပိုင်းလှတယ်ချမ်းသာကြွယ်ဝတယ်လွတ်လပ်တယ်သူတို့တွေဟာပျော်ရွှင်တယ်သူတို့ဘဝတွေဟာလုံခြုံတယ်အမေရိကန်ပြည်ထောင်စုနဲ့တော့မတူเนาะအဲ့တော့ဟိုအဲ့ဒီလိုနိုင်ငံမှာတော့ liberal သဘောတရားကိုတကယ်တော့အခြေခံထားတကယ်တော့ Singapore မှာစီကံတွေဒါအတင်းကျပ်ပြီးတော့သူတို့တိုင်းပြည်ကိုထူထောင်လို့ရသွားတယ်ဆိုတော့တစ်ဖက်မှာ liberal သဘောတရားကိုလက်ခံထားလို့ဖြစ်တယ်သူ individual right တွေကိုလက်ကင်ထားလို့ဖြစ်တယ်အဲ့ဒီသဘောတရားမပိုင်တကယ်တော့အောင်မြင်စရာအကြောင်းမရှိဘူးဘာလို့လဲဆိုတော့လူဆိုတာဖိနှိပ်တာဘယ်သူမှမကြိုက်ဘူးဒါကြောင့်မလို့ပါဝါပေါ်မှာ liberal ကတန်တရားရှိတယ်လို့ပြောတာ
constant of the garden လို့ constant individual ကို तू ကတံပိုးထားတဲ့အတွက်เนาะအများဆိုများသွားလို့ငါကများလို့ငါတို့ကများလို့ငါတို့ကမှန်လို့ဆိုပြီးတော့လဲအဲ့ဒီ individuality ကိုတကယ်တံပိုးထားရင် liberalism ကိုတကယ်တံပိုးထားရင်အဲ့တော့ democracy ကိုလည်းတကယ်တံပိုးထားလဲဆိုရင်ခုနပြောတဲ့နဲတဲ့เนาะနဲတဲ့လူတွေရဲ့သူတို့ရဲ့ယက်တီကျဲသူတို့ရဲ့စိတ်ဝိညာဉ်တွေသူတို့ရဲ့ပျော်ရွှင်ခြင်းတွေသူတို့ရဲ့ယုံကြည်ချက်တွေเนาะမှန်တာမှားတာသူတို့ကိစ္စเนาะကိုယ်ကိစ္စမဟုတ်များတဲ့လူကလည်း များတယ်လူပဲကိစ္စမှန်ခြင်းမှားခြင်းဆိုတာတတ်တတ်နည်းခြင်းများခြင်းဆိုတာတတ်တတ်အဲ့တော့နည်းနည်းများများကိုယ်ရိုက်နဲ့ကိုယ်ယက်တီကျန်နဲ့ကိုယ်ဥပဒေပေါင်းတွင်းမှာလွတ်လပ်လပ်ယက်တီလို့ရတယ်ယုံကြည်လို့ရတယ်เนาะဟိုပြောဆိုလို့ရတယ်เนาะထုတ်ပေါ်လို့ရတယ်အဲ့ဒီဟာတွေကိုလည်းအပြန်အလှန်လေးစားမှုရှိရမယ်အဲ့ဒါ liberal ဆိုရင်ဟာယွန်းစရာကြီးဆိုတဲ့လူတွေလည်းနည်းနည်းပြန်တော့တုံးတက်ပေါ့ liberal အကြောင်းကိုတကယ်နားလည်ထားဖို့လိုတယ်เนาะ liberal ဆိုရင်ဟာယွန်းစရာကြီးဆိုတဲ့လူတွေလည်းနည်းနည်းပြန်တော့တုံးတက်ပေါ့ liberal အကြောင်းကိုတကယ်သိအောင်လုပ်ပြီးရင်နည်းနည်းပြန်အားနာပေါ့ liberal ကိုအားမနာဘူးဆိုတာ democracy ကိုအားမနာတာလည်းအတူတူပဲเนาะကျွန်တော်က liberal မဟုတ်ပါဘူးเนาะ liberal ဝါဒကိုယုံကြည်တာမဟုတ်ဘူးကျွန်တော် society ကိုယုံကြည်တယ်เนาะတကယ်ကိုလွတ်လပ်ခွင့်ကိုယုံကြည်တယ်ဒါပေမဲ့သူတို့လို individual ဘောမှာတိတ်ပြီးတော့ဟိုလောကကိုတယောက်တည်းအတွက်ဆိုရင်တော့ရှာတယ်ကိုတယောက်တည်းအတွက် liberal စံနှုန်းနေခြင်းနေမယ်လို့အဖွဲ့အစည်းအတွက်တော့ In law, a man is guilty when he violates the rights of others. Daga liberal is the body of no. Ubri a ya biomes of Ludiaha, the Charlie, a quaint ye would dobido, a jam pemme, necomeso in duha. A pishi de no. Daga ubri ma piorare. In ethics, no more values de maro, no. He is guilty if he only thinks of doing so. Aro, Tuga more values de go, kuna piore di society ne patete di political ne sine di una civic society ne patete di value de go, duga, the carre de vianete. ပြောသွားခြင်းတာဖြစ်တယ်တကယ်လို့သူဟာဒီမှာတခြားလူရဲ့ဟိုအခွင့်အရေးတွေကိုသူဟာသွားပြီးတော့နှိပ်ကွက်တယ်ဆိုရင်ပြောစားမကောင်းဘူးတဲ့သူတကယ်လို့ဒါကိုလုပ်ဖို့အဲ့လိုလုပ်ဖို့အတွက်ကိုစဉ်းစားတယ်ဆိုရင်တော့မ only thing စင်းစားတယ်ဆိုရင်တော့မှာသူကကျင့်ဝင်ရသူမှာအပြစ်ရှိတယ်လို့ပြောတာအဲ့တော့လူတယောက်ဟာသူများကိုမထိခိုက်ရဘူးလို့ပြောခြင်းเนาะကျွန်တော်တို့ဗုဒ္ဓဘာသာမှာလည်းဒီတိုင်းပဲပြောတာတကယ်တော့တခြားဘာသာတွေမှာလည်းဒီတိုင်းပါเนาะလူတယောက်ဟာကိုယ်အကျိုးစီးပွားအတွက်သူများကိုမထိခိုက်ရအောင်ဆိုတာဒီဘာသာတရားတွေကတော့အကုန်လုံးဆုံးမထားကြတာပဲအဲ့တော့ဟိုနိုင်ငံရေးမှာလည်းဒီသဘောတရားတကယ်တော့စိတ်ဝင်နေတာပဲ
ိုင်းမလိုက်နိုင်နိုင်တာပဲရှိတယ်เนาะဒီသဘောရှိတယ်အဲ့တော့လူတိုင်းဟာကြိုက်လဲကြိုက်တယ်လိုက်လဲလိုက်နိုင်နိုင်တယ်ဆိုတော့အဆင့်အတန်းကိုရောက်ရင်အဲ့ဒီလူဖွဲ့စီကောင်းစားပြီးတာပါပဲเนาะ
Allora, Immanuel Kant ga lila ya ba me liberal chang lo techa ti yin tu ye twei kho le phat ya ba me lila ya ba me a lin tein na kha chan lo Kant ye philosophy le byaw ma ba no naw ti yauk ga lo John Locke no wo ti ni ya rong la chan lo pyin le twan hain chang byaw daw le John Locke ye twei kho le ha pyin le pyin le twan hain paw paw la bo twei a mya ji impact shi le so da chan lo byaw kae ba no allora All mankind, being all equal and independent, no one ought to harm another in his life, health, liberty, or possessions. Possessions, no possessions, ra. Pine sai mule. Lula quene, tu ye, oh, chama than swanda, yadi quen, not a tu ye boa, I lo boa dre, but du gama, but du goma. And I am a beauty mulu, pure up yet. Individualism would of your day, Daha society would tamut harris the body up your body, no? Liberals would aha, no by ma, social liberal would appear as raw. Together I declassical liberal the body arima. Dakare society would tamut harris the body up all are a trip. No by ma, the neoliberalism, no. Social liberalism also a polar. Social liberalism are a lot of them are to together. A low piece on you water pit. Lupe is a Josie one, Lutia Chien, the individual yet, a Josie one, a cool jarama harmony pier, balance pier on the column, tame with Josar, no, at all. The liberal water ha, socially bone and a bobola and the Arima to have pombure, but fellow lesser of the Lutia Chien, let the girl look and be while a yard, Lupe is yale, the girl who pombure do that, now Lutia Chien to ye, the yeti went. ตัวป่วยโตแตกขึ้นนี่ก็เลยลูกป่วยซีก็เปลี่ยนပြီးတော့အပြန်လာအဖြစ်အမှတ်ခံချက်ပေးထားတာရှိတယ်လူတယောက်ချင်းကလည်းအဲ့လူป่วยซีအကျိုးစီးပွားတဲ့ပြန်ပြီးတော့သူကောင်းကောင်းထဲ့ဝင်နိုင်တယ်အဲ့ဒါမျိုးအမှတ်ခံချက်ပေးထားတဲ့နေရာမျိုးတွေမှာကျွန်တော်တို့ဒီ liberal ဝါဒဟာပုံစံတစ်မျိုးနဲ့အများကြီးအောင်မြင်ပါတယ်liberal သက်သက် liberal ဝါဒသက်သက်ဖြစ်သွားရင် liberal အစွန်းရောက်တယ်လို့ပြောလို့ဖြစ်လာတဲ့ဟာဘာဖြစ်လို့အရင် individual right တွေကိုဦးစားပေးပြီးတော့ဒီလူ့ဖွဲ့စည်းရဲ့အကျိုးစီးပွားတို့နောက်တစ်ခါဥပဒေအရလိုက်နာမယ်ပြည့်ရတာဖြစ်ပါတယ်တကယ်တော့သူ့ရဲ့အနှစ်သာရအားဖြင့်ကအဲ့ဒါမျိုးလုပ်ခွင့်မရှိပါဘူးအဲ့တကယ်တော့အဲ့လိုချိုးဖောက်ပြီးဆိုရင်ဒ